This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time. Minglaba khmyar.အမျိုးသားညီညွတ်ရေးအစိုးရရဲ့အတံလွင့်ဌာနရေဒီယို NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတို16မီတာ7ဒသမ09 MHz ညပိုင်း၈နာရီခွဲမှလိုင်းတို25မီတာ17ဒသမ64 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါပြီ။မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေ။အခုချိန်ကစပြီးရေဒီယို NUG အစီအစဉ်တွေကိုဓာတ်ရိုက်အတံလွင့်ပေးနေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝဘီစစ်အာဏာရှင်ဘီတို့ကနေကင်ဝေးပြီးဘေးကင်းလုံခြုံကျန်းမာကြပါစေလို့ရေဒီယိုအန်ယူဂျီအဖွဲ့သားများကဆုတောင်းမြတ်တာပို့သလိုက်ရပါတယ်ရှင်ပထမဆုံးအနေနဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့စီရေးသတင်းအချင်းချုပ်ကိုလွတ်လပ်နေဦးမှတင်ပြပေးမှာဖြစ်ပါတယ်ရှင်ကာကွယ်ရေးဝန်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရမှအော်တိုဘားလာ12ရက်နေ့2022ရက်စွဲနဲ့ထုတ်ပြန်တဲ့စစ်ရေးသတင်းကြေညာများကိုတင်ဆက်ပေးပါမယ်ခင်ဗျာ။သတင်းများအရစစ်ကောင်စီတပ်သား12ဦးသေဆုံးပြီး22ဦးဒဏ်ရာရရှိခဲ့ပါတယ်။စစ်ကောင်စီနဲ့တိုက်ပွဲဖြစ်ပွားမှုသတင်းများကိုတင်ပြပေးပါမယ်။စကိုင်းတိုင်းမှာအော်တိုဘားလာ17ရက်နေ့မနက် 9:30 မိနစ်ခန့်ကဗမောက်မြင့်နယ်တောင်ပိုင်းပေါက်နယ်ကုန်းကြီးပါနီးတွင်စစ်ကောင်စီတပ်ဖွဲ့နဲ့ပြည်သူ့ကာကွယ်ရေးတပ်ပေါင်းစုများကြားတိုက်ပွဲဖြစ်ပွားခဲ့ပါတယ်။အော်တိုဘားလာ17ရက်နေ့မနက်8နာရီခန့်ကမင်းကင်းမြို့နယ်ဖက်ခက်ကြီးရွာနီးတွင်ချင်းတွင်းမြစ်တင်ဆန်တက်လာသောစစ်ကောင်စီဖလက်ခွန်မော်တော်များနှင့်စစ်သင်္ဘောများကိုဒေသခံကာကွယ်ရေးတပ်များမှပစ်ခတ်တိုက်ခိုက်ခဲ့ရာအပြန်အလှန်တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါသည်။မကွေးတိုင်းမှာအော်တိုဘားလာ10ရက်နေ့မနက်9နာရီခန့်ကထီလင်းမြို့နယ်ရွှေအောင်သာရွာနှင့်အောင်းရွာကြားတွင်ရွှေအောင်သာရွာမှအောင်းရွာဘက်သို့ရက်ခါတဲယူရန်ထွက်လာသောအင်အား15ဦးခန့်ပါစစ်ကောင်စီစစ်ကြောင်းက YTF ထီလင်းထောင်ထားသောမိုင်းကွင်းထဲသို့ဝင်ရောက်ကာမိုင်းများပောက်ကွဲမှုကြောင့်စစ်ကောင်စီတပ်သား5ဦးသေဆုံးခဲ့၍ဒဏ်ရာရရှိသူများစွာရှိခဲ့ပါသည်။မန္တလေးတိုင်းမှာအော်တိုဘားလ17ရက်နေ့ကမင်းကြံမြို့နယ်နဘူးအိုင်ကားလမ်းပိုင်းတွင်ညောင်မြို့နယ်ညောင်ကားရကျေးရွာနှင့်ပန်းညိုကျေးရွာတို့အားဝင်းမွေဖျက်ဆီးကာမိရှို့ပြန်လာသောစစ်ကောင်စီကား12စီးအား MGN 35ပျောက်ကြားတပ်ဖွဲ့မှကိုတိုင်ထုတ်လုပ်ထားတဲ့ပြင်းအမြင့်ဗရေဒါမိုင်း၅လုံးဖြင့်ဖောက်ကွဲတိုက်ခိုက်ခဲ့ပါတယ်။အဆိုပါတိုက်ခိုက်မှုကြောင့်ကားနစီပေါ်တွင်ပါလာသောတပ်သား6ဦးသေဆုံးပြီး2ဦးပြင်းထွာစွာဒဏ်ရာရ၍20ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ထိခိုက်ဒဏ်ရာရရှိခဲ့သောစစ်ကောင်စီတပ်သားများအားမြင်းချံမြို့နယ်ရှိတပ်မ69လက်အောက်ခံခလာရ15တွင်သို့ခေါ်ဆောင်သွားကြောင်းသိရပါသည်။အော်တိုဘားလ10ရက်နေ့မနက်9:30မိနစ်ခန့်ကမြင်းကြံမြို့နယ်စီမီကုံမြို့မှစတင်ထွက်လာသောစစ်ကောင်စီကား5စီးနှင့်ဆိုင်ကယ်9စီးပါရင်တန်းကိုမနက်7နာရီခန့်ကငန်းစွန်ငန်းမြာလမ်းပေါ်ရှိနတ်ကြီးရွာနှင့်ကုန်းလေရွာကြားတွင်မိုင်းဆွဲခံရခြင်းကြောင့်ကားကြီးတစ်စီးပျက်စီးသွားခဲ့သဖြင့်မိုင်းဆွဲခံရတဲ့နေရာမှာပဲပစ်ထားခဲ့ကြောင်းသိရပါသည်ခင်ဗျာ။တနင်္သာရီတိုင်းတွင်အော်တိုဘားလ17ရက်နေ့မနက် 6:30 မိနစ်ခန့်ကတဝယ်မြို့နယ်မောင်မေရှောင်ကျေးရွာနီးရန်ကုန်တဝယ်ကားလမ်းပေါ်တွင်စစ်ကောင်စီကား8စီးပါရင်တန်းမိုင်းဆွဲခံရပြီးစစ်ကောင်စီတပ်သားများကအနီးနားဝန်းကျင်နှင့်ရွာထဲလမ်းတစ်လျှောက်ထိတနတ်ချက်ပေါင်းများစွာရန်တမ်းပစ်ခတ်သွားတာကြောင့်ဒေသခံများအကာအကွယ်ယူပုန်းခိုခဲ့ရတယ်လို့သိရပါတယ်ခင်ဗျာ။ဆက်လက်ပြီးစစ်ကောင်စီကျွလွန်သောရာဇဝတ်မှုများကိုဆက်လက်တင်ပြပေးပါမယ်။စကိုင်းတိုင်းမှာအော်တိုဘားလ17ရက်နေ့က6ဦးမြို့နယ်မဲတဲကျိုးတွင်တောတိုက်မှနေအိမ်10လုံးကိုစစ်ကောင်စီအဖွဲ့ဝင်များကမိရှို့ဖျက်ဆီးခဲ့တာကြောင့်အနီးအနားကျေးရွာများမှဒေသခံများထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်။မကွေးတိုင်းမှာအော်တိုဘားလ10ရက်နေ့မနက်2နာရီခန့်နဲ့17ရက်နေ့နံနက်ပိုင်းကစိတ်ဖြူမြို့နယ်စံပြကျေးရွာမှဒေသခံပြည်သူ12ဦးခန့်အားစစ်ကောင်စီတပ်သားများကဖမ်းဆီးခဲ့ပြီးဖမ်းဆီးခံရတဲ့ပြည်သူများထဲတွင် NLD ပါတီထောက်ခံသူများနဲ့စီရီယံဝန်ထမ်းတချို့ပါဝင်ခဲ့တယ်လို့သိရပါတယ်ခင်ဗျာ။မန္တလေးတိုင်းမှာအော်တိုဘားလ10ရက်နေ့က
ဝန်တွင်းမြို့နယ်လိန်ပင်ကြီးရွာနေကိုဆန်းဝင်းနဲ့ကိုစိန်ရွှေအားထဏောင်းကုန်းကြီးရွာနောက်ဘက်တွင်ဆိုင်ကယ်မရပ်ပေးလို့ရဲများမှပစ်ခတ်ခဲ့တာကြောင့်ကိုဆန်းဝင်းတနတ်ထိမှန်၍နေရာမှာတွင်ပွဲချင်းပြီးတည်ဆုံသွားခဲ့ကာကိုစိန်ရွှေမှလည်းလက်ပင်းနဲ့ဒူးတို့တွင်ဒဏ်ရာများရရှိသွားကာစိုးရိမ်ရသည့်အခြေအနေရှိခဲ့ပါသည်ရဲများကပစ်ခတ်ပြီးနောက်လူမသည်ဟုဆိုကာနှစ်ဦးစလုံးအားခင်းဖြစ်ရာနေရာမှာပင်ပစ်ထားခဲ့ကြောင်းသိရှိရပါသည်ခင်ဗျာရန်ကုန်တိုင်းမှာအော်တိုဘားလ17ရက်နေ့ကလှိုင်သာယာမြို့နယ်10ရပ်ကွယ်အတွင်းဖမ်းဆီးခံခဲ့ရသော NLD အလုံးမှုဆောင်ကိုဝင်းနိုင်နဲ့ဆက်ဆက်၍ကားမောင်းသူတဦးကိုစစ်ကောင်စီအဖွဲ့ဝင်များကဖမ်းဆီးခဲ့တယ်လို့သိရပါတယ်ခင်ဗျာ။ယခုတင်ဆက်ခဲ့တဲ့သတင်းတွေကိုတော့မြေပြင်သတင်းတာဝန်ခံများနဲ့သတင်းဌာနအသီးသီးမှတင်ပြလာတဲ့အချက်အလက်များပေါ်အခြေခံပြုစုထားခြင်းဖြစ်ပါတယ်။ကျွန်တော်ကတော့လွတ်လပ်နေဦးဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးရေဒီယို UNG ရဲ့နောက်ဆုံးရသတင်းများကို Airy မှဖတ်ကြားတင်ပြပေးပါမယ်ရှင်။မင်္ဂလာမနက်ခင်းပါရှင်။2022ခုနှစ်အောက်တိုဘာလ12ရက်နေ့မနက်ပိုင်းပြည်တွင်းသတင်းတွေကိုတင်ပြပေးတော့မှာဖြစ်ပါတယ်။ကျွန်မကတော့ Airy ပါရှင်။အစုံပြတိုက်ပွဲကိုစနစ်တကျစီမံကုတ်ကဲနိုင်မှုအားလုံးပြင်ဆင်ထားကြရမယ်လို့ယာယီသမားပြောကြားလိုက်တဲ့သတင်းကိုတင်ပြပေးပါမယ်။အစုံဖြတ်တိုက်ပွဲကိုစနစ်တကျစီမံကုတ်ကဲနိုင်မှုအားလုံးပြင်ဆင်ထားကြရမယ်လို့ဓာတ်ရိုက်သမရဒူဝါလက်ရှိတာကအော်တိုဘာလ17ရက်နေ့မှာကျင်းပပြုလုပ်တဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့82ကြိမ်မြောက်အစိုးရဖွဲ့အစည်းအဝေးမှာပြောကြားလိုက်ပါတယ်။ပြည်သူ့ခုခံတော်လှန်စစ်တနစ်ပြည့်သုံးသက်ချက်နဲ့ရှေ့လုပ်ငန်းစဉ်တွေကိုပြည်သူတို့အစီရင်ခံတင်ပြခြင်းသတင်းစာရှင်းလင်းပွဲကိစ္စကိုအနေနဲ့ပြောချင်ပါတယ်။ဒါနဲ့ပတ်သက်ပြီးလူတို့ရဲ့အမြင်သဘောထားဟာအကောင်းဘက်ကိုတိမ်ညွတ်မှုရှိနေစေဖြစ်တယ်လို့ကျွန်တော်တို့နားလည်ရပါတယ်။လူတချို့လည်းယုံကြည်မှုနေပါနေသေးတာကိုတွေ့မြင်ရပါတယ်။ဒါကြောင့်အဆုံးဖြတ်တိုက်ပွဲကိုစနစ်တကျစီမံကုတ်ကဲနိုင်မှုကျွန်တော်တို့အားလုံးပြင်ဆင်ထားကြရမယ်လို့ပြောကြလိုပါတယ်။အထူးသဖြင့်မဟာမိတ်စည်ရေးတပ်ပေါင်းစုနဲ့စနစ်တကျစီမံကုတ်ကဲချဖို့နိုင်ငံရေးအရာတစ္ဆာစောင့်တည်ချဖို့ကျွန်တော်အထူးတိုက်တွန်းလိုပါတယ်လို့ဆိုပါတယ်။ဒါအပြင်မြန်မာ့ຫນွေဦးတော်လှန်ရေးဟာတိတ်မကြခင်နှစ်နှစ်ပြည့်တော်မှာဖြစ်လို့အမျိုးသားညီညွတ်ရေးအစိုးရဟာຫນွေဦးတော်လှန်ရေးရဲ့အတက်ဦးမှာနိုင်ငံရေးဦးဆောင်မှုနဲ့စည်ရေးဦးဆောင်မှုအခန်းကဏ္ဍမှာရှိနေတယ်ဆိုတာကိုမမေ့ကြဖို့နဲ့မပေါ်ရွက်ကြဖို့လည်းယာယီသမရကထပ်လောင်းပြောကြားခဲ့ပါတယ်ရှင်။လာမယ့်တနှစ်တာကာလကိုတော်လှန်ရေးရဲ့အဆုံးဖြတ်ပေးမယ့်နှစ်အနေနဲ့ခံယူပြီးအမျိုးသားညီညွတ်ရေးအစိုးရအပါအဝင်တော်လှန်ရေးအင်အားစုတွေအစွမ်းကုန်စ조사သွားရမှာဖြစ်တယ်လို့ပြည်တော်စုဝန်ကြီးချုပ်ပြောကြားလိုက်တဲ့သတင်းကိုလည်းတင်ပြပေးပါဦးမယ်။လာမယ့်တနှစ်တာကာလကိုတော်လှန်ရေးရဲ့အဆုံးဖြတ်ပေးမယ့်နှစ်အနေနဲ့ခံယူပြီးအမျိုးသားညီညွတ်ရေးအစိုးရအပါအဝင်တော်လှန်ရေးအင်အားစုတွေအစွမ်းကုန်စ조사သွားရမှာဖြစ်တယ်လို့အစိုးရဖွဲ့အစည်းအဝေးမှာပြည်တော်စုဝန်ကြီးချုပ်မန်းဝင်းခန့်တန်းကပြောကြားခဲ့ပါတယ်။လာမယ့်တနှစ်တာကာလကိုတော်လှန်ရေးရဲ့အဆုံးဖြတ်ပေးမယ့်နှစ်အနေနဲ့ခံယူပြီးကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအပါအဝင်တော်လှန်ရေးအင်အားစုတွေအားလုံးညီညီညာညာနဲ့ဟန်ချက်ညီညီအစွမ်းကုန်စ조사သွားရမှာဖြစ်ပါတယ်။တချို့ကလည်းတနှစ်တာကာလအတွင်းဖြစ်နိုင်ပါမလားဆိုရင်ပူပန်မှုတွေရှိနိုင်ပါတယ်။အခက်အခဲတွေကြမ်းတမ်းမှုတွေဆိုတာကတော့2021ခုနှစ်ဖေဖော်ဝါရီကတည်းကကျွန်တော်တို့ပြည်သူတွေအားလုံးရင်ဆိုင်ခဲ့ရပြီးအဲ့ဒီအချိန်ကတည်းကအခက်အခဲတွေအန္တရာယ်တွေကိုကျွန်တော်တို့တနိုင်ရလုံးကြက်ညက်ခံရင်ဆိုင်ကြော်လွှားနေခဲ့ကြတာအခုချိန်အထိပဲဖြစ်ပါတယ်လို့ဆိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရဟာ2022ခုနှစ်စက်တင်ဘာလ9ရက်နေ့မှာပြည်သူ့ခုခံတော်လှန်စစ်တီးစတင်မှုကြေညာခဲ့ပါတယ်။လက်ရှိမှာလာမယ့်တစ်နှစ်ကိုအမျိုးသားညီညွတ်ရေးအစိုးရကမျိုးဦးတော်လှန်ရေးအပိသက်တိုက်ပွဲဖြစ်သတ်မှတ်ပြီးစီမံချက်ရေးဆွဲအကောင်အထည်ဖော်ဆောင်ရွက်လျက်ရှိနေပါတယ်ရှင်။အခုတခါအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနရဲ့တရားဝင် Twitter လူမှုကွန်ရက်စာမျက်နှာကိုဖွင့်လှစ်လိုက်တဲ့သတင်းကိုတင်ပြပေးပါမယ်။မြန်မာညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနရဲ့တရားဝင် Twitter လူမှုကွန်ရက်စာမျက်နှာကိုဖွင့်လှစ်လိုက်ပြီးဖြစ်ကြောင်းအော်တိုဘားလ17ရက်နေ့မှာကာကွယ်ရေးဝန်ကြီးဌာနကတရားဝင်အသိပေးကြေညာပါတယ်။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာန၏တရားဝင် Twitter လူမှုကွန်ရက်စာမျက်နှာအားဖွင့်လှစ်ထားပြီးစတင်အသက်ဝင်လှုပ်ရှားနေပြီဖြစ်ပါတယ်။ Twitter လူမှုကွန်ရက်တွင် @mod-ng ကို follow လုပ်ထားခြင်းဖြင့် MOD ရဲ့လှုပ်ရှားဆောင်ရွက်မှုတွေအရေးကြီးတဲ့ဆုံးဖြတ်ချက်တွေနဲ့မူဝါဒတွေမျိုးတော်နိုင်ရေးအတွက်အရေးပါတဲ့အလှည့်အပြောင်းတွေနိုင်ငံတော်နေစဉ်ဖြစ်ပျက်နေတဲ့အခြေအနေများစွာတွေကမှအဓိကကြတဲ့အဖြစ်အပျက်တွေစာရာတွေကိုစဉ်ဆက်မပြတ်သိရှိနိုင်မှာဖြစ်ပါတယ်လို့ဆိုပါတယ်။ဒါအပြင်뇌ဦးတော်နိုင်ရေးကပောက်ဖွာလာတဲ့အနာဂတ်ဖက်ဒရယ်တက်မတော်ရဲ့ MDA လို့ဆိုရမယ့်뇌ဦးတော်နိုင်ရေးကုကံတော်လန်စစ်ကိုဆင်နွှဲနေတဲ့ပြည်သူ့ကာကွယ်ရေးတက်မတော်နဲ့တော်လန်ရေးရဲဘော်တွေရဲ့လှုပ်ရှားမှုတွေကိုလည်းအလင်းသိမ့်တယ်လို့သိရှိနိုင်မှာဖြစ်တယ်လို့ဖော်ပြထားပါတယ်။HMOG-NUG Twitter လူမှုကွန်ရက်စာမျက်နှာကနေတဆင့်ပြည်တွင်းလူထုနိုင်ငံတကာရောက်အင်အားစုနိုင်ငံတကာအတိုင်းဝိုင်းတို့နဲ့ထိတွေ့ဆက်ဆက်မှုပုံမှုအားကောင်းစေဖို့အတွက်ကိုလည်းဆက်လက်အားထုတ်လှုံ့ဆော်သွားမှာဖြစ်တယ်လို့ကာကွယ်ရေးဝန်ကြီးဌာနကအသိပေးကြေညာထားပါတယ်ရှင်။အကြံဖက်စစ်ကောင်စီကပြည်လုံးမဲ့အတူရောင်ရွှေကောက်ပွဲကိုစန့်ကျင်ရေးပြင်ဆင်မှုဆိုင်ရာတွေကိုနိုင်ငံခြားရေးဒုတိယဝန်ကြီးကအစိုးရကက်ဘိနက်မှာတင်ပြဆွေးနွေးခဲ့တဲ့သတင်းကိုလည်းတင်ပြပေးပါမယ်။
အကြံဖတ်စစ်ကောင်စီကပြုလုပ်မဲ့အတူရောင်ရွှေကောက်ပွဲကိုစန့်ကျင်ရေးပြင်ဆင်မှုဆိုင်ရာတွေကိုနိုင်ငံခြားရေးဒုတိယဝန်ကြီးကအစိုးရကက်ဘိနက်မှာတင်ပြဆွေးနွေးခဲ့ပါတယ်။အစည်းအဝေးမှာနိုင်ငံခြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမိုးစောဦးကအကြံဖတ်စစ်ကောင်စီကပြုလုပ်မဲ့အတူရောင်ရွှေကောက်ပွဲကိုစန့်ကျင်ရေးပြင်ဆင်မှုဆိုင်ရာလုပ်ငန်းတွေတင်ပြဆွေးနွေးခဲ့ပါတယ်။အဲဒီနောက်မှာတော့ပြည်တော်စုဝန်ကြီးချုပ်ကတင်ပြလာတာတွေကိုပြန်လည်ရှင်းလင်းဆွေးနွေးခဲ့တယ်လို့သတင်းရရှိပါတယ်။အကြံဖတ်စစ်ကောင်စီဟာ2023ခုနှစ်ဩဂုတ်လမှာရွှေကောက်ပွဲကိုကျင်းပဖို့ကြိုတင်ပြင်ဆင်မှုတွေမဖြစ်မနေလှုံ့ဆော်လျက်ရှိနေပါတယ်ရှင်။အခုဆက်လက်ပြီးမတောက်မိသောမိုးခါရီဂျပန်ပွဲစဉ်မှာမြန်မာငွေကျပ်တံမှု3340ခန့်ရရှိခဲ့တဲ့သတင်းကိုလည်းတင်ပြပေးပါဦးမယ်။မတောက်မိသောမိုးခါရီဂျပန်ပွဲစဉ်မှာမြန်မာငွေကျပ်တံမှု3340ခန့်ရရှိခဲ့တယ်လို့အော်တိုဘာလ17ရက်နေ့မှာမတောက်မိသောမိုးခါရီရုပ်ရှင်ပြသရေးကော်မတီကဖော်ပြအသိပေးပြောဆိုပါတယ်။အော်တိုဘာလ9ရက်နေ့ကတိုကျိုမြို့တွင်မိုးခါရီပွဲစဉ်10ပွဲပြသခဲ့ပြီးပွဲစဉ်တိုင်းရှုံပြေရုံရှံကရုပ်ရှင်ပြသမှုမှရန်23ဒိန်ကျော်မြန်မာငွေ3340ခန့်ရရှိခဲ့ပြီးဒါရိုက်တာကိုပေါ့အတွက်တရားလှူဒန်းငွေရန်9ဒိန်ကျော်ရရှိခဲ့တယ်လို့ဆိုထားပါတယ်တိုကျိုမြို့ကမိုးခါရီပြိသက်တွေကိုလည်းမိုးခါရီအဖွဲ့ကအထူးကျေးဇူးတင်ရှိပါကြောင်းနဲ့ဒါရိုက်တာကိုပေါ့ကလည်းပြိသက်တွေရဲ့မေတ္တာကြောင့်ခွန်အားတွေရရှိပါကြောင်းပြောကြားခဲ့ပါတယ်ရှင်ပြည်ထောင်စုနဲ့လူဝမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့စကိုင်းတိုင်းမကွေးတိုင်းအတွင်းကမြို့နယ်ပြည်သူလုံခြုံရေးအဖွဲ့တွေတွေ့ဆုံဆွေးနွေးခဲ့တဲ့သတင်းကိုတင်ပြပေးပါောင်းမယ်။အော်တိုဘာလ17ရက်နေ့မှာမြို့သားညီညွတ်ရေးအစိုးရပြည်ထောင်စုနဲ့လူဝမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့စကိုင်းတိုင်းနဲ့မကွေးတိုင်းအတွင်းကမြို့နယ်ပြည်သူလုံခြုံရေးအဖွဲ့တွေနဲ့တွေ့ဆုံဆွေးနွေးပွဲအစည်းအဝေးအမှတ်3ရက်ဆောင်2022ကိုကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါဆွေးနွေးပွဲကိုပြည်ထောင်စုနဲ့လူဝမှုကြီးကြပ်ရေးဝန်ကြီးဌာနတွေ့ဖက်အမြင့်တန်းအတွင်းဝင်ဒေါက်တာလှိုင်မြင့်ဟန်ကတက်ရောက်အဖွဲ့မှစကားပြောကြားရမှာတော်လိုင်းအောင်မြင်စေဖို့အတွက်မြို့နယ်တွေရဲ့ဆောင်ရွက်ချက်တွေဟာများစွာအရှိပါပါကြောင်းကာကွယ်ရေးနဲ့အုပ်ချုပ်ရေးလုပ်ငန်းတွေဟန်ချက်ညီစွာဆောင်ရွက်ကြရမှာဖြစ်ပါကြောင်းအလားတူပြည်သူ့လုံခြုံရေးအဖွဲ့တွေအနေနဲ့ပြည်သူဝန်ဆောင်မှုကဏ္ဍတွေကိုလည်းလေဟဲမှုမရှိစေဖို့ဝိုင်းဝန်းကြက်မှတ်ဆောင်ရွက်သွားရမှာဖြစ်ပါကြောင်းပြောကြားခဲ့ပါတယ်ဆက်လက်ပြီးပြည်သူ့ရဲတပ်ဖွဲ့အဖွဲ့ဝင်တွေကလုပ်ငန်းဆောင်ရွက်နေမှုတွေကိုရှင်းလင်းပြောကြားခဲ့ပြီးတက်ရောက်လာတဲ့မြို့နယ်ပါလာဖအဖွဲ့ဝင်တွေကမြေပြင်ကအမှုကိစ္စဆောင်ရွက်နေမှုတွေတရားဥပဒေစိုးမိုးရေးလုပ်ငန်းတွေပြည်ပြင်းပြင်းလည်ပတ်နိုင်ရေးအတွက်ကြုံတွေ့နေရတဲ့အခက်အခဲတွေနဲ့လိုအပ်ချက်တွေထိန်းချုပ်နယ်မြေတွေအတွင်းကြေးရွာအုပ်ချုပ်ရေးရန်နေရာတွေကိုခိုင်ခိုင်မာမာလည်ပတ်နေတဲ့အခြေအနေတွေစတာတွေကိုရှင်းလင်းတင်ပြခဲ့ပြီးသိရှိလိုတာတွေကိုလည်းမေးမြန်းကြရမှာဝင်ကြီးဌာနကသက်ဆိုင်ရာတာဝန်ရှိသူတွေကပြန်လည်ဖြေကြားခဲ့ကြပါတယ်အစည်းအဝေးကိုတွဲဖက်အမြဲတမ်းအတွင်းဝင်တဲ့ပြည်သူ့အုပ်ချုပ်ရေးဦးစီးဌာနပြည်သူ့ရဲတပ်ဖွဲ့မှတာဝန်ရှိသူတွေစကိုင်းတိုင်းနဲ့မကွေးတိုင်းအတွင်းကမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ဝင်တွေတက်ရောက်ခဲ့ကြတယ်လို့သတင်းရရှိပါတယ်ရှင်ဆလဘီအမျိုးသားညီညွတ်ရေးအစိုးရကအတိအမှတ်ပြုပြီးဖြစ်လို့တွေ့ရတင်ဆိုင်ဌာမဆိုင်ပျောက်ကြားတပ်ဖွဲ့ကို DMSA လို့ပြောင်းလဲတုံ့ဆွဲလိုက်တဲ့သတင်းကိုတင်ပြပေးပါမယ်မြန်မာညညရေးအစိုးရကအသိမှတ်ပြုပြီးဖြစ်လို့တွေ့ရတင်ဆိုင်ထားမဆိုင်ပျောက်ကြားတက်ဖွဲ့အမိကို DMSA လို့ပြောင်းလဲတုံ့ဆွဲလိုက်ပြီးလို့အော်တိုဘာလ17ရက်နေ့မှာတွေ့ရတင်ဆိုင်ထားမဆိုင်တက်မတော့ DMSA ကအသိပေးပြောဆိုပါတယ် NUG အစိုးရရဲ့အသိမှတ်ပြုခြင်းအပြင်စကိုင်းတိုင်းရေမဲ့ပင်ခရိုင်အမှတ်28တရင် MOD ရဲ့တိုက်ရိုက်အမိန့်ပေးချိတ်ဆက်မှုနဲ့တရားဝင်စွာရည်တည်ရရှိကြောင်းကိုလည်းအသိပေးအပ်ပါတယ်ကျွန်တော်များတွေ့ရတင်ဆိုင်ထားမဆိုင်ပျောက်ကြားတက်ဖွဲ့အမိမှသည်တွေ့ရတင်ဆိုင်ထားမဆိုင်တက်မတော့DMSA လို့တရားဝင်အမိပြောင်းလဲတုံ့ဆွဲတော်မှာဖြစ်ပါတယ်လို့ဆိုထားပါတယ်။တွေ့ရတင်ဆိုင်တာမဆိုင်ပျောက်ကြားတက်ဖွဲ့ဟာခင်မီတက်မတော်တစ်ခုအဖြစ်စီကံကြနာစွာတည်ထောင်ခဲ့ရှိတယ်လို့လည်းအတိအပေးပြောဆိုထားပါသေးတယ်ရှင်။မြိုင်မြို့နယ်စက်မှုနှစ်စစ်ကောင်စီစခန်းနဲ့ကိုင်းတော်မရဲစခန်းကြားကူးတက်နေတဲ့စစ်ကောင်စီတက်ဖွဲ့တွေရဲ့ကားကိုရှော့ဒုံးလေးလုံးဆွဲပြီးတိုက်ခိုက်ခဲ့တဲ့တဲ့တင်ကိုတင်ပြပေးပါမယ်။အော်တိုဘာလ17ရက်နေ့ညနေပိုင်းမှာစက်မှုနှစ်စစ်ကောင်စီစခန်းနဲ့ကိုင်းတော်မရဲစခန်းကြားကူးတက်နေတဲ့စစ်ကောင်စီတပ်ဖွဲ့ကားကိုရှော့ဒုံးလေးလုံးဆွဲပြီးတိုက်ခိုက်ခဲ့တယ်လို့မြိုင်ပကဖကအတည်ပြုပြောဆိုပါတယ်။အော်တိုဘာလ17ရက်နေ့ညနေ4နာရီခန့်မှာစက်မှုနှစ်စစ်ကောင်စီစခန်းနဲ့ကိုင်းတော်မရဲစခန်းကြားကူးတက်နေတဲ့စစ်ခွေကားအားမြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တရင်တတက်ခွဲတက်နဲ့ဂလုံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ကရှော့ဒုံးလေးလုံးဆွဲ၍တိုက်ခိုက်ခဲ့ပြီးလက်နက်ငယ်တွေနဲ့လည်းပစ်ခတ်ခဲ့ပါတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်တွေကြာဆုံးမှုတွေရှိနိုင်ပြီးစီးရင်ကိုတော့ဆက်လက်စုံစမ်းနေစေဖြစ်တယ်လို့မြိုင်ပကဖကဆိုထားပါတယ်ရှင်။အခုဆက်လက်ပြီးမြိုင်နယ်အရှေ့ပိုင်းဝက်တိုးအောင်ချွာကိုအကြမ်းဖက်စစ်တပ်ကမီးရှို့ဖျက်ဆီးရမှာနေအလုံး20ကျော်မီးလောင်ဖျက်ဆီးဆုံးရှုံးခဲ့ရတဲ့တဲ့င်းကိုလည်းတင်ပြပေးပါဦးမယ်။အော်တိုဝါလာ17ရက်နေ့မနက်ပိုင်းမှာမကွေးတိုင်းမြိုင်မြို့နယ်အရှေ့ပိုင်းဝက်တိုးအောင်ချွာကိုရောက်ရှိနေတဲ့စစ်ကြောင်းဟာလူနေအိမ်တွေကိုမီးရှို့ဖျက်ဆီးရမှာနေအလုံး20ကျော်မီးလောင်ဆုံးရှုံးခဲ့တယ်လို့နတ်သားမြိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မြိုင်ကအတည်ပြုပြောဆိုပါတယ်။မြိုင်နယ်အရှေ့ပိုင်းဝက်တိုးအောင်ရွာကိုရောက်ရှိနေတဲ့စစ်ကြောင်းဟာဒီနေ့မနက်မှာဝက်တိုးအောင်ရွာအားထပ်မံမီးရှို့ခဲ့ပါတယ်။ဝက်တိုးအောင်ရွာကနေ22လုံးနဲ့နွားစာချံ2လုံးအပါအဝင်စုစုပေါင်းမီးလောင်အပြည့်အစည်24လုံးရှိပါတယ်လို့ဆိုပါတယ်။မီးရှို့ပြီးတဲ့နောက်မှာအကြမ်းဖက်စစ်ကြောင်းဟာရှင်မရောင်ကျန်စင်ကြီးဘက်ကိုအထွက်ပြပြီးဒေသခံကာကွယ်ရေးအဖွဲ့တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့လည်းသတင်းရရှိပါတယ်ရှင်။
တစေအရှိကျော်ကြေးရွာတွေမှာတောင်းချမ်းခဲ့တဲ့အကျန်းဖက်စစ်တပ်စစ်ကြောင်းကိုမူဒရာပုံမှာပြပေးပါောင်းမယ်။စကိုင်းတိုင်းတစေမြို့နယ်အရှိကျော်ကြေးရွာတွေမှာတောင်းချမ်းခဲ့တဲ့အကျန်းဖက်စစ်တပ်စစ်ကြောင်းကိုအောက်တိုဘာလ17ရက်နေ့ကအင်ဂျင်မင်တော်ရကြောင်းတောင်ဘက်မူဒရာပုံမှာမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ TPC တစေ People's Cameras ကဆိုပါတယ်။တစေအရှိကျော်ကြေးရွာတွေမှာအယောက်80ခန့်ရှိတဲ့စစ်ကောင်စီစစ်ကြောင်းဟာလမ်းသွားလမ်းလာပြည်သူတွေကိုစစ်ကြီးကောက်ရန်ကားမှုတွေဆက်တိုက်ပြုလုပ်နေပါတယ်။အော်တိုဘားလ17ရက်နေ့မှာတော့တစေမျိုးဘက်ကိုပြန်လာတဲ့စစ်ကြောင်းကိုရွှေဘုခိုင်တရဲ25 TPC အထူးဖောက်ခွဲရေးမိုင်းတပ်စိတ်ကအင်ဂျင်မင်တော်ရကြောင်းတောင်ဘက်မူဒရာပေါ်မှာစစ်အုပ်စုတွေတစုတဝေးတည်းရှိနေချိန်မိုင်းခွဲတိုက်ခိုက်နိုင်ခဲ့ပါတယ်လို့ဆိုပါတယ်။တိုက်ခိုက်မှုမှာစစ်ကောင်စီတပ်ဖွဲ့ဝင်10ဦးသေဆုံးခဲ့ပြီးအပြင်းထန်ထိခိုက်ဒဏ်ရာရရှိခဲ့သူတွေလည်းရှိတယ်လို့ဆိုပါတယ်။မိုင်းခွဲတိုက်ခိုက်ခဲ့တဲ့ TPC ရဲဘော်တွေဘက်ကတော့အထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့လည်းသိရရှိပါတယ်ရှင်။ Monument Protection Force MPF တစ်စေကကျစ်လက်ပေါ်ပါခိုင်ခန့်တဲ့ shotgun ကိုထပ်မံထုတ်လုပ်လိုက်တဲ့သတင်းကိုတင်ပြပေးပါမယ်။ Monument Protection Force MPF တစ်စေမှာကျစ်လက်ပေါ်ပါခိုင်ခန့်တဲ့ shotgun ကိုထပ်မံထုတ်လုပ်လိုက်တယ်လို့အော်တိုဘားလာအတွင်းမှာလက်နက်နဲ့ပတ်သက်လို့ MPF တစ်စေကအသိပေးပြောဆိုပါတယ်။အခု shotgun အမျိုးအစားမှာခါချိုးလိုက်တာနဲ့ကြီးပွန်ပြန်ကန်ထွက်တဲ့စနစ်ထည့်သွင်းထားတဲ့အတွက်အနီးကပ်ယောက်ျား mission တွေမှာပုံမှန်ထိရောက်စွာအသုံးပြုနိုင်မှာဖြစ်ပါတယ်လို့ဆိုပါတယ်။ဒါအပြင်ခံတိုင်းမှာအသားတစ်စိတ်ပါဝင်ပြီး serial number light ထုတ်လုပ်သွားမယ်လို့လည်းဆိုထားပါတယ်ရှင်။ဗမာမြို့နယ်မှာအထိနာလို့တက်ဖြောက်ထားတဲ့အကြမ်းဖက်စစ်ကြောင်းကို KIA နဲ့ PDF ပူးပေါင်းတိုက်ခိုက်ခဲ့တဲ့တဲ့တင်ကိုတင်ပြပေးပါောင်းမယ်။ဗမာမြို့နယ်မှာအထိနာလို့တက်ဖြောက်ထားတဲ့အကြမ်းဖက်စစ်ကြောင်းနားမော်ရွာဘက်ကိုစစ်ကြောင်းထိုးလာတဲ့အတွက် KIA နဲ့ PDF ပူးပေါင်းတိုက်ခိုက်ခဲ့တယ်လို့အော်တိုဘားလ17ရက်နေ့မှာစီရေးတဲ့တင်ကိုဗမောက်တော်လှန်ရေးအင်အားစုကထုတ်ပြန်ပါတယ်။ရှိပါရက်ဒီမှာအထိနာသွားတဲ့စစ်ကောင်စီတပ်တွေဟာတက်ဖြောက်ထားရကနေဒီနေ့နေ့လယ်ပိုင်းမှာနားမော်ရွာဘက်ကိုစစ်ကြောင်းထိုးလာတဲ့အတွက် KIA PDF နဲ့ဒေသကာကွယ်ရေးတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားနေပါတယ်လို့ဆိုပါတယ်။အရင်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာစစ်ကောင်စီတွေဘက်ကထိခိုက်သေးဆုံးမှုများစွာရှိခဲ့ပြီးလက်နက်ခဲယမ်းတွေကိုလည်းသိမ်းဆည်းရရှိခဲ့တယ်လို့ဗမောက်တော်လှန်ရေးအင်အားစုကအတည်ပြုပါတယ်။အခုတင်ပြပေးခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်မင်းမင်းကပေးပို့ထားတာဖြစ်ပါလိမ့်ရှင်။ရေဒီယိုအယူဂျီမှဆက်လက်တင်ပြနေနေပါတယ်။အခုဆက်လက်ပြီးတွန်လိုင်းတိဂီတာအစီအစဉ်လေးနဲ့ Generation 2021ရဲ့ပြည်သူတွေရဲ့အသံလို့အမည်ရှိတဲ့သချင်းကိုခန်းစားနားဆင်ကြရမှာဖြစ်ပါတယ်ရှင်။
and lens are dreaming of thee ဂျပန်ဒီဒုက္ခကံတော်လန့်စစ်တရေများကိုຫນွေဦးလေးပြမှတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်ပထမဦးစွာဒဇယ်ရွှေတကြီးတိုက်ပွဲတွင်အင်အားတရာပါစစ်တပ်စစ်ကြောင်းအထင်နာခဲ့တဲ့တရင်တင်ဆက်ပါမယ်စကိုင်းတိုင်းဒဇယ်မြို့နယ်ရွှေတကြီးရွာအနီးသို့စစ်ကြောင်းထိုးလာသောစစ်ကောင်စီတပ်နှင့်ဒဇယ် PDF တို့အောက်တိုဘာလ17ရက်နနက်9နာရီအချိန်ခန့်တွင်တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ရာစစ်ကောင်စီတပ်သား20ဦးထပ်မံတိုက်ဆုံပြီး20ဦးခန့်ဒဏ်ရာရှိခဲ့ရရှိခဲ့ကြောင်းဒဇယ် PDF ကဆိုပါတယ်အင်အားတရာခန့်ရှိသောစစ်သားနှင့်ပြူစောတိပူပေါင်းတပ်ကိုဒေသကာကွယ်ရေးပူပေါင်းအဖွဲ့ကလက်နက်ကြီးလက်နက်ငယ်များနှင့်စနိုက်ပါဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ခြင်းကြောင့်စစ်ကောင်စီစစ်ကြောင်းအထင်အားပြီးအလောင်းများဒဏ်ရာရစစ်သားများကိုထမ်း၍ဒဇယ်မြို့ပတ်သို့ဆုတ်ခွာသွားသည်ကိုမြင်လိုက်ရကြောင်းဒေသခံများကလည်းဆိုပါတယ်ဆလပီဆာလင်ကြီးမြို့ပေါ်ရှိစစ်တပ်တဆွဲထားသောနေရာများလက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့တဲ့တွင်တင်ဆက်ပါမယ်။စကိုင်းတိုင်းဆာလင်ကြီးမြို့ပေါ်ရှိအကြံဖက်စစ်တပ်တဆွဲထားသောနေရာများကိုကာကွယ်ရေးတပ်ဖွဲ့များကဒုတိယအကြိမ်တိုက်ခိုက်ခဲ့ကြောင်းသိရှိရပါသည်။ဆာလင်ကြီးမြို့ပေါ်ရှိအကြံဖက်စစ်တပ်တဆွဲထားသောမြို့နယ်ရဲစခန်းနှင့်မြို့နယ်စီမံခွဲရေးလှုပ်ဆောင်နေသည့်နေရာများကို Brother Defense Force တပ်ဖွဲ့နှင့်မဟာမိတ်ညီနောင်များကလက်နက်ကြီး40မမ60မမ80မမ120မမတို့ဖြင့်အောက်တိုဘာလ10ရက်နေ့ည9နာရီခန့်မှတိုက်ခိုက်ခဲ့တာပါထို့ပြင်ဆာလင်ကြီးမြို့ပေါ်ရှိအကြံဖက်စစ်တပ်တဆွဲထားသောနေရာများကိုလည်းအောက်တိုဘာလ9ရက်နေ့ကလည်းတော်လန်ရေးညီနောင်မဟာမိတ်စစ်တပ်ဖွဲ့ကလက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ပါသေးတယ်မြောင်တွင်ကြေးရွာနေရွာကိုမိရှုဖြက်စီးခဲ့သည့်စစ်တပ်ရင်တန်းမိုင်းဆွဲတိုက်ခိုက်ခံရလို့ထိခိုက်တိုက်ဆုံမှုတွေရှိခဲ့တဲ့သတင်းတင်ဆက်ပါမယ်။စကိုင်းတိုင်းမြောင်မြို့နယ်ရှိကြေးရွာနှစ်ခုကိုမိရှုဖြက်စီးခဲ့သောစစ်သားများလိုက်ပါလာသည့်စစ်ရင်တန်းကိုဒေသကာကွယ်ရေးတပ်ဖွဲ့များကမိုင်းခွဲတိုက်ခိုက်ရာစစ်သားထိခိုက်တိုက်ဆုံမှုရှိခဲ့ကြောင်းမျက်မြင်တွေ့ရသူတွေကဆိုပါတယ်။မြောင်မြို့နယ်မြောင်ကားရရွာနှင့်ပန်းညိုရွာကိုမိရှုဖြက်စီးခဲ့တဲ့စစ်သားများလိုက်ပါလာသည့်ကားဆက်နှစီပါစစ်ရင်တန်းကိုညင်းချန်နဘူးအိုင်လမ်းမိုင်းတွင် MGN 35ပျောက်ကြားတပ်ဖွဲ့ကပဒေသာမိုင်း၅တွဲဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ရာရှေ့ပြေးမောင်းနှင်လာသောကား9စီးကိုထိမှန်ကစစ်သား6ဦးသေဆုံးပြီး20ကျော်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းညင်းချန် 35ပျောက်ကြားတပ်ဖွဲ့ကထုတ်ပြန်ထားပါတယ်နောက်ဆုံးအနေနဲ့ထဝယ်ရေးကားလမ်းပေါ်တွင်စစ်ရင်တန်းမိုင်းဆွဲခံရတဲ့တွင်တင်ဆက်ပါမယ်။ထဝယ်ရေးကားလမ်းပေါ်ရှိမောင်မဲရှောင်းရွာအနီးတွင်ယနေ့နနက်ပိုင်းစစ်ကား6စီးပါရင်တန်းကိုကြားဖြတ်မိုင်းဆွဲတိုက်ခိုက်မှုတစ်ရက်ယနေ့နနက်ပိုင်းဖြစ်ပွားကြောင်းဒေသတွင်ရင်းမြစ်ထဝယ် Information Center ကထုတ်ပြန်ထားပါတယ်။အောက်တိုဘာ17ရက်နနက်6နာရီခွဲအကျော်အချိန်တဝဲဘက်မှရေဖြူတို့ဦးတည်တက်လာသောစီရင်တန်းကိုမိုင်းသုံးလုံးဖြင့်ဖောက်ခွဲတိုက်ခိုက်ခြင်းဖြစ်ကြောင်းဒေသခံများကပြောပါရယ်အဆိုပါဖောက်ခွဲမှုတွင်ဖက်စစ်စစ်တပ်များထိခိုက်ဒေဆုံများနိုင်၍ဤသည့်အဖွဲ့အစည်းကနေလှုပ်ဆောင်ခဲ့ခြင်းကိုမူမသိရသေးကြောင်းဒေသခံများကဆိုပါရယ်
Radio UNG သောတာရှင်များရှင် PVTV ရဲ့နေ့စဉ်သတင်းများကိုထထအင်ထရာအောင်မှဖတ်ကြားတင်ပြပေးထားပါတယ်ရှင်အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါကျမထထအင်ထရာအောင်မှပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အသက်3နှစ်ကျော်ကလေးငယ်တဦးကိုမိခင်နဲ့အတူထောင်ချပြီးရသွေသားလို့ဆက်ဆက်ခံနေရတာကိုကုလသမဂ္ဂအနေနဲ့ဘေးကနေကြည့်နေနိုင်ပါသလားလို့တာမတ်ကြီးဦးကျော်မွထွန်းမေခွန်းထုတ်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံမှာအသက်3နှစ်ကျော်ကလေးငယ်တဦးကိုမိခင်ရောအဖွားနဲ့အတူထောင်ထပ်3နှစ်ချမှတ်ခံရပြီးရသွေသားလို့ဆက်ဆက်ခံနေရတာကိုဘေးကနေကြည့်နေနိုင်ပါသလားလို့ကုလအစည်းအဝေးမှာကုလဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တာမတ်ကြီးဦးကျော်မွထွန်းကမေခွန်းထုတ်ပြောကြားလိုက်ပါတယ်။ကလေးတငယ်တွေကစစ်တပ်ရဲ့အကြမ်းဖက်လုပ်ရပ်တွေမှာအဓိကပြစ်မှတ်ထားခံနေရတယ်။ဥပမာအဖြစ်ပြောရပါက2022ခုနှစ်မတ်လအတွင်းမှာအသက်3နှစ်3လအရွယ်ကလေးငယ်က၎င်းရဲ့မိခင်နဲ့အဖွားဖြစ်သူတို့နဲ့အတူထောင်ထဲ3နှစ်ချမှတ်ခြင်းခံနေရတယ်။အဲ့ဒီ3နှစ်3လအရွယ်ကလေးငယ်အနေနဲ့ရာဇဝတ်သားတဦးကဲ့သို့ဆက်ဆံခံနေရတဲ့အချိန်မှာမိမိတို့အနေနဲ့ညီတီဆောင်ရွက်မှုမှမရှိဘဲဘေးမှာစိတ်စိတ်ထိုင်နေနိုင်တာမျိုးလုပ်နေနိုင်မျိုးကိုတဘာတွတိနဲ့ကိုစလဲရီကိုမေခွန်ထုတ်လို့ပါတယ်ဆိုပြီးတော့တာမတ်ကြီးကအစည်းအဝေးမှာပြောကြားလိုက်ပါတယ်။ဒါအပြင်အာနာသိန်းချင်းကစပြီးတော့2022ခုနှစ်အောက်တိုဘာလ9ရက်နေ့အထိအကြမ်းဖက်စစ်တပ်ကအရက်သားပြည်သူ2338ဦးကိုရက်ဆက်စွာတပ်ဖြတ်ထားပြီးတော့အဲ့ဒီထဲက62ဦးကအသက်14နှစ်အောက်ကလေးငယ်တွေဖြစ်တယ်ဆိုတာနဲ့209ဦးကအသက်15နှစ်ကနေ19နှစ်ကြားလူငယ်တွေဖြစ်တယ်ဆိုပြီးတော့ပြောကြားထားပါတယ်။အကြံဘတ်စစ်တပ်ကအာဏာသိမ်းမှုကြိုးပမ်းတဲ့နောက်ဆက်တွဲအနေနဲ့ကလေးတငယ်တွေကအသက်အန္တရာယ်လွတ်လပ်ခွင့်ကတ်သက်ခံရတာနဲ့အခွင့်အရေးတွေဖိနစ်ခံရတာတွေကိုကြုံတွေ့နေရတယ်ဆိုပြီးတော့လဲတမတ်ကြီးဦးကျော်မွထွန်းကပြောကြားထားပါတယ်။မြန်မာနိုင်ငံမှာကျမ်းဘတ်စစ်တပ်ရဲ့ကလေးတငယ်တွေပေါ့အကြံဘတ်နေတဲ့လုပ်ရတွေလူခွင့်ရေးချိုးဖောက်နေမှုတွေကိုစိုးရိမ်ပူပန်ကြောင်းအကြမ်းဖက်စစ်တပ်ကိုချက်ချင်းအရေးယူနိုင်ဖို့အတွက်ကအမျိုးသားညီညွတ်ရေးအစိုးရကိုအသိအမှတ်ပြုတာအပါအဝင်ပုံမှန်ထင်ရှားတဲ့ခြေလှမ်းတွေကိုဆောင်ရွက်ဖို့လိုတယ်ဆိုပြီးတော့ပြောကြားထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရကကလေးတငယ်တွေရဲ့ရပိုင်ခွင့်နဲ့အသက်မပြည့်သေးတဲ့သူတွေကိုကာကွယ်စောင့်ရှောက်တာတွေဆန္ဒပြပွဲတွေအတွင်းအသက်သေဆုံးတာဒါမှမဟုတ်ဒဏ်ရာရရှိတဲ့ကလေးတငယ်တွေကိုအကူအညီပေးတာအကျဉ်းတော်အတွင်းဒါမှမဟုတ်ပုံအောင်နေတဲ့အမျိုးသမီးတွေလူငယ်တွေနဲ့ကလေးတငယ်တွေအတွက်ဥပဒေနဲ့ငွေကြေးဆိုင်ရာထောက်ပံ့မှုတွေပေးတာကလေးတငယ်အခွင့်အရေးအပါအဝင်အခြေခံအခွင့်အရေးတွေနဲ့ဆက်လင်းပြီးတော့အကြံပေးတာနဲ့အသိပညာပေးတာတွေကိုလှုံ့ဆော်နေတယ်လို့လည်းကုလသမဂ္ဂဦးကျော်မွထွန်းကပြောကြားထားပါတယ်ဆလတ်တင်ဆက်ပေးမှာကတော့အကြမ်းဖက်စစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်ပိုင်းကရင်ပြည်နယ်အတွင်းထွက်ပြေးတိမ်းရှောင်နေရသူပေါင်း3သိန်းခွဲကျော်အထိရှိလာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါ။ကရင်ပြည်နယ်အတွင်းထွက်ပြေးတိမ်းရှောင်နေရသူ3သိန်းခွဲကျော်အထိရှိထားတယ်လို့ကရင်လူအခွင့်အရေးအဖွဲ့ KHRG ကဒီကနေ့မှသတင်းထုတ်ပြန်လိုက်ပါတယ်။အာဏာသိမ်းပြီးတဲ့နောက်အကြမ်းဖက်စစ်တပ်ကနယ်မြေကျူးကျော်ထိုးစစ်တွေအကြမ်းဖက်မှုတွေကြောင့်ပြည်သူတွေကထွက်ပြေးတိမ်းရှောင်နေကြရတာဖြစ်ပြီးထွက်ပြေးတိမ်းရှောင်နေရတဲ့3သိန်းခွဲကျော်ထဲမှာထပ်ဝက်ကကလေးတငယ်တွေဖြစ်တယ်လို့ဖော်ပြထားပါတယ်။ထွက်ပြေးတိမ်းရှောင်နေရသူတွေတဲ့အမျိုးသမီးတွေနေရွှေ့ပြောင်းနေထိုင်ရမှုတွေကိုမတူကွဲပြားစွာနဲ့ရင်ဆိုင်နေရတဲ့ဆိုပြီးတော့လဲထောက်ပြထားပါတယ်။ဒါအပြင်ထွက်ပြေးတိမ်းရှောင်နေကြတဲ့စစ်ရှောင်ပြည်သူတွေကတောတောင်နေတဲ့ပါထိခိုက်တရားရတာတွေမြေမြုပ်မိုင်းပေါက်ကွဲတာတွေစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးအန္တရာယ်တွေကိုရင်ဆိုင်နေရတယ်လို့လည်းကရင်လူအခွင့်ရေးအဖွဲ့ KHRG ကဖော်ပြထားပါတယ်။အကြမ်းဖက်စစ်တပ်ကကရင်ပြည်နယ်အတွင်းတိုက်ပွဲတွေမှာလက်နက်ကြီးတွေဖြစ်တာလေကြောင်းတိုက်ခိုက်မှုတွေကိုအရှိန်မြင့်တာတွေလှုံ့ဆော်နေပါတယ်။စစ်ဘေးရှောင်ပြည်သူတွေအနေနဲ့တောက်သုံးရေးအစာအစာပညာရေးကျန်းမာရေးစောင့်ရှောက်မှုတွေလိုအပ်မှုရှိနေတယ်ဆိုပြီးတော့လည်းကရင်လူအခွင့်ရေးအဖွဲ့ကထုတ်ပြန်ချက်ထဲမှာဖော်ပြထားတာကိုတွေ့ရပါတယ်။ကျေးဇူးတင်ပါတယ်ရှင်။ဒီကနေ့ကတော့ဒီညနေပဲ season တွေကိုခေတ္တရင်နာပြီပါမယ်မြန်မာစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်တွေမှာပြန်လည်ဆုံးဖြတ်ကြပါစို့ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာ 92.6 MHz စက္ကန့်တသမာ90 MHz ညပိုင်း၈နာရီခွဲမှာ 95 MHz 17.64 MHz တို့မှာဓာတ်ရိုက်ဖန်ယူနားဆင်နိုင်ပါပြီမြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပြကျမ်းမာချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့Radio NUG အဖွဲ့သူအဖွဲ့သားများကဆုတောင်းလိုက်ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့စက်တွေရေးတရင်အချက်အလက်နဲ့ဤပညာဝန်ကြီးဌာနကထုတ်ပြန်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာအ미သားစုများနဲ့နိုင်ငံတကာကစေတနာရှင်များလို့အားပေးများရဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံ
အောင်ရမည်။